အားလုံးပဲမိင်္ဂလာပါခင်ဗျာကျွန်တော်တို့မုံပြင်းရဲ့ရေးမျိုးနယ်မှာရှိတဲ့နဝကဂျုံကိုကျွန်တော်တို့ဒီနေ့လေစက္ကနာရေးဆယ်မိနစ်မှာကျွန်တော်တို့ဝင်ရောက်ပြခဲ့ကြတာဖြစ်ပါတယ်ခင်ဗျာဝင်ရောက်ပြခဲ့ရမှာဦးပြီးအပောင်ဝင်ကျွန်တော်တို့ဒီနေ့အပောင်ဝင်ပေါင်းပါဝန်ထမ်းတွေ900ကျော်ရတယ်လို့ကျွန်တော်တို့သတင်းရရှိတာဖြစ်ပါတယ်ဘာကြောင့်ဝင်ပြရလဲဆိုတော့ကျွန်တော်တို့စစ်
No surgeon, she did a job of the Lawa Yo, we are singing at the way. Lawa Yo, the Bajon singing Gayaji, John Yu, Kobia, and Lady Lucy, the Rook, Yamana, Nema, B9 and Damsu, Napoli, Lobide, we sing Bamsu, Lobide, let's all move Yazo, Kid Lawa Yo, those new, we are singing at the way. The Rook. ဒီလိုနဲ့မှာရှိတဲ့စေကောင်းစီနဲ့ပတ်သက်တဲ့ဌာနဆိုင်ရာရပ်ဆိုင်ရာဌာနတွေအကုန်လုံးဖြစ်တဲ့ဒီစေကောင်းစီနဲ့ပတ်သက်တဲ့ဘယ်တော့ဓာတ်တွေအကုန်လုံးကိုလည်းသုတ်သိရှင်းလင်းတော်မယ်လို့ဒီလိုကိုခရစ်စာပြုပါတယ်ခင်ဗျာအကျိုးဘုံအာမင်အကျိုးဘုံအာမင်အကျိုးဘုံအာမင်